ပြီးခဲ့တဲ့လက်စတာအသင်းရဲ့ပွဲမှာလီဗာပူးအသင်းအမှတ်ရခဲ့မှုအပေါ်ရည်ရွယ်ပြီးလောင်ပြောင်ခဲ့တဲ့မန်စီးတီးအသင်းနောက်ခံလူဝေါ်ကာကိုလီဗာပူးနည်းပြရာဂန်ကလော့ပ်ကသူသာဆိုရင်တခြားအသင်းအမှတ်ရတာကိုဘရောမအောင်မွေးမခံဘူးလို့တုံ့ပြန်ခဲ့ပါတယ်။မန်စီးတီးအသင်းနောက်ခံလူဝေါ်ကာကလီဗာပူးအသင်းနဲ့လက်စတာအသင်းတို့တကူးစီတည်ကြခဲ့တဲ့ပွဲစဉ်အပြီးမှာလီဗာပူးအသင်းဘက်ကိုဂိုးသွင်းယူခဲ့တဲ့အင်္ဂလန်နောက်ခံလူမက်ဂွိုင်းယားရဲ့တပ်ပုံနဲ့အတူ9မှတ်ဖြတ်နိုင်မယ်လို့သူတို့သွေးထားပုံမယ်လို့ရေးသားပြီးလောင်ပြောင်ခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာဝေါ်ကာကသူ့ရဲ့ post ကိုပြန်ဖြတ်ခဲ့ပေမဲ့ညံ့ဝေသူတွေကြောင့်လူမှုကွန်ရက်မှာပြန့်နှံ့ပြီးဖြစ်နေခဲ့ပါတယ်။ဒီလုံးရဲ့အပေါ်လီဗာပူးအသင်းနည်းပြရာဂန်ကလော့ပ်ကတခြားအသင်းအမှတ်ရတာပဲဖြစ်ဖြစ်ရှုံးတာပဲဖြစ်ဖြစ်ကျွန်တော်ဘရောမအောင်ပွဲခံလို့မရှိပါဘူး။ပရိသတ်တွေဒါမျိုးဖြစ်တာနားလည်ပေးလို့ရပေမဲ့ကစားသမားတဦးဆိုရင်နားလည်မပေးနိုင်ပါဘူးလို့ပြောခဲ့ပါတယ်။မန်စီးတီးအသင်းနည်းပြဂွာဒီယိုလာကတော့ကစားသမားတွေရဲ့လူမှုကွန်ရက်ပေါ်ကပြောဆိုရေးသားမှုတွေကိုထိန်းချုပ်တာမျိုးမလုပ်ဘူးလို့ပြောခဲ့ပါတယ်။